ရှမ်းမြည်နယ်တောင်ပိုင်းကလောမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဖို့ဌာနကွန်မြူနတီဆန္ဒခန့်မှန်း၌ယနေ့နေ့ကုနာရီခွဲချင်းကကျောင်းစာကြီးတိုင်များဖွံ့ဖြိုးတိုးတက်ရေးဆွေးနွေးပွဲပြုလုပ်ခဲ့ကြောင်းသိရပါတယ်ရှေးဦးစွာကလောမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးအရာရှိဒေါ်ဆက်ဆံရင်ကကျောင်းစာကြီးတိုင်များဖွံ့ဖြိုးတိုးတက်
ကျောင်းသားကျောင်းသူများဘက်စုံဖွံ့ဖြိုးတိုးတက်စေရန်အတွက်ကျောင်းသားကြီးတိုက်တွင်ကျောင်းသားကျောင်းသူများစာဖတ်ရှင်မြင့်တင်ရေးစာဖတ်သူတွေ့ဝါစေရန်စာတိအချက်များဘာသာရေးအလေးစာအုပ်စာဆောင်ထားသူနေများတိပ္ပံသူတို့အကြောင်းဆွေးနွေးပြောကြားခဲ့ပါသည် ဆလဲရေဆွေးနွေးပွဲသို့တက်ရောက်လာကြသည့်ကလောမျိုးနယ်ရှိကျောင်းစာကြီးတိတ်များကိုယ်စားလှယ်ကျောင်းဆရာဆရာမဆက်ချောက်ဦးတို့ကမိမိတို့၏ကျောင်းစာကြီးတိတ်ရှိကျောင်းသားကျောင်းသူများစာအုပ်၅ရပ်အခြေအနေများစာအုပ်စာဆောင်တူပွားရေးရမုံငွေရရှိရေးနှင့်ကျောင်းစာကြီးတိတ်ရှင်သန်ဖွံ့ဖြိုးတိုးတက်ရေးမှုအခြေအနေများအားနည်းချက်အားသာချက်များအကြောင်းကိုတဦးချင်းလိုက်အတိအကျရှင်းလင်းဆွေးနွေးခဲ့ကြကြောင်းသိရပါသည် ဒီတဲ့ရင်ကိုပြန်ကြားရင်းနဲ့ပြည်သူ့ဆိုင်ဥစည်းဌာနကလောမျိုးနယ်ရုံးကကျော်ဝင်းရဲ့ကူပိပုတ်တင်ဆက်ပေးထားတာပဲဖြစ်ပါတယ်ခင်ဗျာ